ရှမ်းပြည်နယ်ပြည်သူလူထုစာနယ်ဇင်းခေါထောက်ပံ့ရေးကောမတီမှတောင်ကြီးမြို့ရပ်ကွက်များအတွင်ရိတ်ခါ၅မြို့ပါတဲ့ထောက်ပံ့ရေးပစ္စည်းတွေကိုစာတင်ဖြန့်ဝေလှူဒန်းခဲ့တယ်လို့သိရပါဗျ။အဆိုပါထောက်ပံ့ရေးပစ္စည်းများလှူဒွေးမှုကိုမေလ၂၂ရက်နေ့ကစတင်ကစိန်ပန်းနယ်ရွှေတောင်ရပ်ကွက်တို့မှာဖြန့်ဝေခဲ့တာဖြစ်ပြီးမေလ၂၂ရက်နေ့ဒုတိယနေ့မှာတောင်ကြီးမြို့ရှိယဒနာတေတီရပ်ကွက်၊ချမ်းမြသာစီရပ်ကွက်နဲ့ညောင်ရွှေဟော်ကုန်းရပ်ကွက်တို့မှာဖြန့်ဝေလှူဒန်းခဲ့တာလည်းဖြစ်ပါဗျ။ရှမ်းပြည်နယ်အတွင်ရှိမြို့နယ်တွေကိုအခမဲ့ပေးဝေသွားနိုင်ဖို့အတွက်ငွေ ကြက်သိန်း3000ကျော်တက်မှုရှိစန်စီကလပ်ဘဲတွေအဆင့်တစ်ဆူဆောင်းထားခြင်းဖြစ်ပြီးမေလာ22ရက်မှစတင်ပြိုင်ဝင်လာဖြစ်တယ်လို့ရဲမြည်နယ်ပြည်သူလူမှုစာနယ်ဇင်းကထောက်ပြရေးကော်မတီထံမှသိရပါဗျ။တောင်ကြီးမြို့ရှိရက်ကွက်20ခုအေးတာရမြို့ရက်ကွက်ပေါင်း17ခုတို့ကိုမေလာ22ရက်မှစတင်၍မေလာ28ရက်အထိ6ရက်အတွင်းစန်စီစားပဲကော်ဖီတို့ကိုပထမအထုပ်အနေနဲ့အခမဲ့ဖြန့်ဝေပေးသွားမှာဖြစ်တယ်လို့လည်းသိရပါဗျ။ဒါအပြင်ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့စစ်ပေးရှောင်စခန်းတွေကိုလည်း ပေးသွားမှဖြစ်ပြီးကံမောဇဗန်နယကကြီးဥအောင်ကိုဝင်းလမ်းညွန်ချက်အရာ100စက္ကန့်မှာခေလုံးတွေသူတွေကိုတယောက်လှရင်ငွေကျက်တပေါင်းချန်ုံအပြင်စားနယိတ်ခါတွေကိုလဲပေးလူသွားမှဖြစ်တယ်လို့လည်းသိရပါဗျ။မေလာ22ရက်နေ့ကတောင်ကြီးမြို့ချမ်းမြသာစီဂျေဒနာတီရီနဲ့ ညွှန်ရွှေဟောကုံးရွက်ကွက်3ခုရှိအခြေခံပြည်သူအိမ်တော်စု952စုတို့အားစံစီစာကလပ်ပဲရိတ်ခါထုတ်ပေါင်း1015ထုတ်အားပြေဝေခဲ့ပြီးမေလ22ရက်ပထမနေ့မှာစိန်ပန်းရွှေတောင်းရွက်ကွက်2ခုအတွင်အိမ်တော်စုပေါင်း1224စုရိတ်ခါထုတ်ပေါင်း1686စုတို့ပြေဝေနိုင်ခဲ့ကြောင်းတောင်ကြီးမြို့နယ်အေးသာယာမြို့တို့ရှိရွက်ကွက်များအတွင်အိမ်တော်စုပေါင်း1624စုခွဲတန်းစုပေါင်း1323စုတို့ကိုဖြတ်ဝေသွားမည် စီစဉ်ထားတယ်လို့လည်းသိရပါသေးတယ်။အဲ့ဒီတော့ရိတ်ခါတွေဖြန့်ဝင်နေတာနဲ့ပတ်သက်ပြီးရှမ်းပြည်နယ်ပြည်သူလူထုစားနှဲ့ရိတ်ခါထောက်ပံ့ရေးကော်မတီဒုဥက္ကဋတာနဲ့ဥသူရာစောသိန်းကအခုလိုပဲပြောပါသေးတယ်။ကျွန်တော်တို့ကာဒီရှမ်းကျွန်တော်တို့ကော်မတီကိုဒီရှမ်းပြည်နယ်အစိုးရအဖွဲ့ကလည်းလမ်းညွှန်မှုပေးပါတယ်ဗျ။နာဂိုက်ကြီးကလည်းဝင်းကြီးကျောက်တို့နောက်ပြီးတော့စိမ့်မှန်ပန္နာဝင်းကြီးတို့ပါတယ်ပေါ့။အဲ့တော့ကျွန်တော်တို့ဒီချက်ဝင်မဲ့ကိစ္စကိုကျွန်တော်တို့ကဒါအကောင့်အဲစုံအပိုင်းပေါ့နော်ကျွန်တော်တို့ကော်မတီရဲ့အခက်အကဲစုံအပိုင်းပေါ့။အဲ့တော့ ကျွန်တော်တို့ကဒီအုတ်ချွတ်ရေးဘိုင်းနဲ့ကျွန်တော်တို့ကညိနေလိုက်တော့တို့တို့ကျွန်တော်ကရှင်ကောက်ဥယူတယ်စစ်တန်းကောက်တယ်ဆိုတော့အစင်းကြီးကျွန်တော်တို့ကောမတီကမတော်နိုင်ဘူးเนาะအဲ့တော့အုတ်ချွတ်ပိုင်းကတို့စုဆောင်ရတဲ့စီမီးကိုကျွန်တော်တောင်းတဲ့အချိန်မှာဘလို့ဖြတ်လာလဲဆိုတော့ရကင်းအကျွန်တော်တို့နိုင်ငံတော်အစိုးရပြည်ဦးရေ เออก็ရှိတယ်ဗျာဒီစင်တွေအဲ့ဒီခက်ကိုပုံပြည့်စုံတဲ့စင်တခုကိုကျွန်တော်တို့ပြီးတယ်အုတ်ချွေဘိုင်းอ่ะအဲ့ဒါပုံပြည့်စုံတဲ့ပုံများလည်းစင်ကိုပြီးတယ်ဗောနောကျွန်တော်ကအဲ့စင်အတိုင်းကျွန်တော်ဖြောင်းໄວ့ပါတယ်ဗျဟိုကျွန်တော်ရခင်နိုင်ငံတော်ကဖြောင်းရည်တဲ့စင်ထဲတော့ပုံပြည့်စုံတဲ့စင်တခုကိုကျွန်တော်ရတယ်ဒီအုတ်ချွေဘိုင်းညာပဲဒီစင်ကိုကျွန်တော်တို့ပြီးတယ် ਉਹ တ aime ဘယ်လိုပဲစီးနေកောက်ထားတဲ့ပဲပြပြဒါတဲ့ ਹਾ ਮੂਸੋ ਆ တော့ ਅਨੇਜਨੋ ਛੇ ਨਹੀਂ ਨਾ ਬੋ। ਜਨੋ ਲੋਵਾ ਕਿੱਸੇ ਮਿਲੋ ਉᱭਾ ਐਟਾਈ ਟੈਡਾ ਦੇ ਦੀ ਉੱਚੇ ਬਾਈਆ ਤੋਆ ਜਾਈ ਮੂ ੜੀ ਜਨੋ ਯੱਕਵਾ ਉੱਚੇ ਮੂ ੜੀ ਨੂੰ ਤੁਰਾ ਪੂਮੋ ਪਿੱਸੋਂ ਨੇ ਸੀਂ ਉਹ ਦੌਂ ਮਾ ਲੈ। ਸੀਂ ਪਿੱਸੋਂ ਟੈਪ ਬਾ। ਉਹਦੇ ਹਾ ਉਹ ਟੈਕ ਖੰ ਲੈ ਦੇ ਹਾ ਉਹ ਐਟਾਈ ਉਹ ਜਨੋ ਲੋਵਾ ਮੱਫਾ ਚ ਬੈ ਨੇ ਜਨੋ ਵੂਈ ਬਾਰੇ ਿਆ। ရှမ်းပြည်နယ်မှာကုန်စင်းနှုံးတွေမတက်စီဖို့ပြည်သူလူထုစားနေရိတ်ခါဖူလုံရေးနဲ့ထောက်ပံ့ရေးကော်မတီမှလိုအပ်နေသူများကိုစားနေရိတ်ခါများအခမဲ့ထောက်ပံ့ပေးခြင်းစံများပြက်လက်ခြင်းနဲ့ဈေးနှုန်းမြင့်တက်ခြင်းများဖြစ်ပေါ်လာရင်ဈေးရင်းအတိုင်းအစိုးရမှပြန်လည်ရောက်ချပေးမှဖြစ်ပြီးအဲ့ဒီလိုစံများရောက်ချရမှာလဲအယောင်းဆိုင်များဖွင့်လှစ်ရခြင်းနဲ့အိမ်နိုင်ယာယောက်ပို့ဆောင်တဲ့ဝန်ဆောင်မှုစနစ်နဲ့ဆောင်ရွက်သွားဖို့အတွက်ရှမ်းပြည်နယ်စိုးရအဖွဲ့မှစီစဉ်ထားရှိတယ်လို့လည်းသိရပါပါ